ဆိုတာလူတက်တဲ့သူတွေကိုကယ်ပေးနိုင်မဲ့အစားမှန်တယ်မှန်တယ်လူကယ်မဲ့သူတွေရဲ့အသက်ကိုကယ်တာပဲမွတ်မြတ်တယ်ဟုတ်လားအသက်ကတိုင်းမှုတော်လာပြီးတော့သူကမင်းတို့တက်ကပြေးတာလွန်လွန်းလာပြီလားဆိုပြီးတော့လာပြီးတော့ over ပေးရတယ်တက်အဲ့တက်ကမင်္ဂလာပါဘုရားပါဆရာဟုတ်ခုရက်ပိုင်းအတွင်းထဲမှာထူးခြားတဲ့သတင်းတွေပေါ့နော်ဒါကျွန်တော်တို့ဟိုတက်ပြင်းတယ်မဟုတ်ခုကျွန်တော်သိထားတာဒီတက်တွင်းသတင်းလေးတခုရတာအပြင်မှာတော့ကျွန်တော်အပြင်ကသတင်းတွေကတော့တော့လျှောက်အားရစရာလေးကြီးပဲသိနေရပါဘူးဟုတ်ကဲ့အတွင်းသတင်းလေးပေါ့ဟုတ်ဟုတ်ဒီအတွင်းသတင်းလေးကတော့ကျွန်တော်တို့ပြင်မှုတွေမှာရှိတဲ့ဟိုတတနာပေါ့တတနာဆိုတော့ကျွန်တော်တို့ဟိုတက်မတော်တိတ်ပံနဲ့ဤပညာသူတည်တနာဌာနပေါ့နော်အဲ့လိုဌာနနေပြီးတော့ကျွန်တော်တို့နောင်ချိုဘက်ကတိုက်ပွဲတွေကိုစစ်ကူလှုပ်လိုက်တဲ့အဓိပ္ပာယ်မူကြီးတယောက်ကျွန်တော်တို့စနိုက်ပါထိပြီးတော့တေသွားတယ်အဲနောက်တစ်ခုက DST ပေါ့ DA အပတ်စဉ်ဆက်လျှောက်ကဗိုလ်ကြီးတယောက်အိုက်တက်ကပဲအိုက်တက်ကပဲသူကြသွားတယ်ပေါ့နော်အဲနောက်တစ်ယောက်ကတော့ကျွန်တော်တို့ဒီဓာတုဌာနလို့ကြားတယ်ပေါ့နော်အဲ့ဒီကပိတ်လေကိုဟိန်းတို့ဌာနဟုတ်လားကိုဟိန်းတို့ဌာနအဲ့ဒီရလေဟိုကပိတ်တယောက်ကြသွားတယ်လို့ကြားပါကြားတယ်ပေါ့နော်အရင်တော့ကျွန်တော်တို့ဒီဟိုတက်မတော်အဲ့တိတ်ပံနဲ့ဤပညာသူတည်တနာဌာနဆိုတာဟိုရှေ့တန်းမထွက်ရဘူးလို့ကြည်လို့မြင်ကြည်လို့မြင်အဲမသိဘူးလို့သူတို့ထင်ထားပါတော့အခုဒီတက်တရားပါဟိုထိခိုက်ကြဆုံးမှုတွေများလာတယ်ပေါ့နော်အဲအခုထိခိုက်ကြဆုံးမှုရှိတော့လဲခုနကတော့သူနာရီတောင်မှပေါ်ပေါ်တင်တင်မလောက်ရဘူးလို့ဟုတ်တယ်အဲ့လိုတွေကြားဟုတ်တယ်ဟုတ်တယ်အဲ့လိုတွေလည်းကြားရတယ်ပေါ့ဗျာအဲနောက်တစ်ခုကထပ်ပြီးတော့ဒီတသနာကပဲလုံကြုံရေးလွတ်တဲ့ရဲဘော်တွေကကစင်ကလေးအားနဲ့လို့ထပ်ပြေးရတယ်အဲရှိလာတယ်ပေါ့နော်အဲအဲ့ဒီတဲ့င်းနေလဲကြားရတယ်အဲဘိုးကြီးတက်မှာရောဘိုးကြီးပထမဘိုးကြီးတက်မှာဟိုစက္ကခ21ကြာရင်ဘိုးကြီးအောင်ကမယ်ပါနည်းနည်းပြောပြထားတော့လေအဲ့ဒါလေးပြန်ပါထူးသေးလေပေါ့ထူးသေးလေဆိုထူးတော့ဆယ်ထူးတော့ထူးတော့ဆိုတာလေသူကအခုရေကြီးတဲ့ရဲ့အချိန်ပေါ့နော်ဟုတ်ကဲ့အရာဝင်မြေတက်လာလို့ရှန်လာလို့ဒါမြေကြီးနာကချင်ဘက်မှာပေါ့နော်ဒါရေကြီးတော့နည်းနည်းလေးတိုက်ပွဲအေးသလိုဖြစ်သွားသေးတယ်ပေါ့နော်အေးလို့ဖြစ်သွားတယ်အဲ့စစ်တပ်ထဲကအဖွဲ့တွေကတော့တော်တော်လေးပွက်ပြက်နေ။ပွက်ပြက်နေ။အဲ့ဘက်ကဆိုလေအာသူကမြကြီးနာဘက်မှာဆိုရင်ဒီအရက်ဝဲဝဲရတဲ့စစ်သားလို့ပြောအောင်ပေါ့နော်။သူကအရက်ဘက်ဌာနရှိတယ်ဗျာ။ဒီလား။ငွေစင်းယုံတို့ပါတော့။ UA တို့ပါတော့။အဲ့လိုအဖွဲ့တွေဆိုရင်ထွက်ပြေးလို့တယောက်မှမကြံတော့။တယောက်မှမရှိတော့ဘူး။အဲ့ဖွဲ့ပြေးကုန်ပြီပေါ့နော်။အဲ့ဒါကိုတော်တော်လေးဒေါသထွက်နေတယ်ပေါ့နော်။တိုင်းလုတဲ့လူကအဲ့လိုမျိုးတွေလည်းရှိတယ်။ဒါဟုတ်ပေါ့နော်တဖက်ဒီတော်လိုင်းတက်ဖွဲ့တွေကမတိုက်ဘူးဆိုရင်တော့သူကသူပွဲပြတ်နေတဲ့ဟာတွေအဲသူကသူပွဲပြတ်နေတဲ့ဟာတွေပြီးတော့ဒါထွက်ပြေးတဲ့သူတွေများလာလို့ဆိုပြီးတော့သူကအဲတယောက်နဲ့တယောက်မယုံကြည်မှုတွေပို့ပြီးတော့ဖြစ်လာတယ်ပေါ့နော်သူ့လည်းကိုမျိုးကိုကိုလည်းသူမယုံပေါ့နော်ဟိုသွားရင်သွားပြန်ပြီဘယ်သွားမလို့လဲဘာသွားလို့မလို့လဲအဲအဲ့မှာခြေချုပ်တင်မိသိရမလားဟိုသားလေးမုတ်သွားစားကျင်အောင်မစားခိုင်းဘူးအဲ့လိုမျိုးတွေဖြစ်တယ်နောက်တစ်ခုကအဲ့လိုအဲ့အထဲကအဖွဲ့တွေကအပြင်ကိုလုံးဝတယောက်မှအရက်ဝင်နေတာမထွက်ရဲဘူးဟာအဲမထွက်ရဲဆိုတော့သူကအဲ့လိုသူတို့လှုပ်ခဲ့တဲ့လှုပ်ရက်တွေပြီးရင်သူတို့ရဲ့အဖွဲ့အစည်းကိုပေါ့နော်ဘယ်သူကမှမကြည်ပြူဘူးမကြည်နပ်ဘူးအဲ့လိုကြားထဲမှာတလိုင်းတက်ဖွဲ့တွေကအဲ့မျိုးပေါ်တွေထိပါချိုးနေရတယ်စိုးမိုးထားတယ်သူကသူတို့အသက်အန္တရာယ်ဆုံးရှုံးမှသူအရန်ကြောက်လာအောင်နောက်လက်ဖြစ်သွားတောက်ရင်နောက်ကနေဘလို့များလာပြက်သွားမလဲဟောအဲအဲ့လိုမျိုးအတွေးတွေနဲ့အဲသူတို့အပြင်းအောင်မထွက်ကြဘူးပေါ့နော်တော်တော်လေးဒုက္ခများနေကြရှိတယ်ပြီးတော့ကျွန်တော်ရဲ့ဒါ21ကြီးပေါ့21ဗမော်ကြီးပေါ့နော်ဗမော်ကြီးကသူကအခုဒါတိုင်းမှုတင်မင်းလက်ပေါ့နော်တင်မင်းလက်အဲတင်မင်းလက်ကသူကအော်တိုင်းမှုတော့ဖြစ်နေဒီစကားမှုပေါ့နော်တင်မင်းလက်သူကတော့အပြောင်းပါတော့မယ်ဆိုပြီးသိရတယ်အဲအပြောင်းပါသူလက်ထက်မှာတော့အဲဗမော်ကတော်တော်လေးသူကဟိုမကြအောင်တော့ထိမ့်လိုက်နိုင်တယ်ပေါ့နော်ဒါတော့မှပဲဒလိုင်းတက်ဖွဲ့တွေကတကယ်မလုတ်သေးလို့ပါပေါ့နော်လုတ်သေးရသူအနေနဲ့နည်းနည်းလေးထိမ့်နိုင်သိမ့်နိုင်တယ်လို့ပြောမှာဒါတော့မှသူတက်တွေကဖြူပြဲဖြစ်သွားတယ်ဖြူပြဲတဲ့ဒီကောင်ကြံရံဘက်မှာဖြစ်တဲ့ကျွန်တော်အရင်ရှေ့မှာလည်းပြောဦးတယ်ဒီဖြစ်စဉ်မှာဆိုရင်ဟာဒီ3ရင်း W ကလွှတ်လိုက်တယ်တို့အဲရှေ့မှာ3ရင်း W ကတော်တော်အကြဆုံးများလို့ပုံမှန်ကျဲမိတာတွေရှိတယ်ပေါ့နော်အဲ့အဖွဲ့တွေကတကယ်ပြောရင်3ရင်း W ကလို့တော့ပြောလို့မရဘူးသူကဒီ142တို့အဲဒီ142ဆိုတော့ကျွန်တော်ဒါဟိုကတဘုံရန်တက်ပေါ့နော်အဲ142တို့အဲပြီးရင်ဒါ438တို့389တို့320တို့ဟုတ်ကဲ့အဲ့တက်တရားနေထွက်ပြေးလာကြတဲ့အဖွဲ့တွေစုပေါင်းဆက်ပေါင်းနေအပြင်အဲ့လိုစိန်လုံးရောယုံအပြင်အဲ့လိုဒီခုံခုံတက်ပေါ့နော်အဲ့လိုမျိုးဘက်ကနေပြီးတော့ထွက်ပြေးလာတဲ့အဖွဲ့တွေအပြင်မန်စီဘက်ကပြေးတဲ့အဖွဲ့တွေပေါ့နော်အဲ့လိုအဖွဲ့တွေကိုသူကစုပေါင်းဆက်ပေါင်းပုံစံမျိုးလွတ်နေတာအဲတုံးရက်တခုရာလို့သာပြောတာပေါ့နော်ဒါပေမဲ့အဲ့အဖွဲ့တွေရဲ့အနေထားဒါထွက်ပြေးလာတဲ့စိတ်သက်ပြက်တွေအဲ့လိုအဖွဲ့တွေကိုမှအတင်းမရမကဆွဲစုပြီးတော့
ဟိုဖွဲ့စည်းပုံပြန်ပြင်ပြီးတော့လုပ်နေရတဲ့ပုံစံမျိုးတွေဖြစ်လာတော်တော်လေးပွဲပြက်နေပါတော့ပြီးတော့ဒါမျိုးအထွက်ဘက်ကဒါ59တက်ပါတော့59တက်ဆိုရင်လည်းသူကသူတို့တက်မှာလူတော်မကြံတော့ဘူးတဲ့လူတော်မကြံတော့အလွန်ဆုံးကြံမှာ450ပါတော့တင်းဌာနကြီးကြအဲ့လိုဖြစ်နေတာ450ပါကြံတာကသူကလုံကြွေးထွက်ရတာရဲ့ပြီးရင်တမကိုတွေးထားပြီးတဲ့တက်အင်ရရယ်ဆိုရင်ဒါသူတို့မှာလူတော်မရှိတော့ဘူးပေါ့နော်အဲပြောစင်တာသူကတိုက်ခံရလို့လားကြာမှာပဲဆိုတော့တက်မျိုးတွေဖြစ်နေတာပေါ့အဲအဲ့လိုမျိုးတွေလည်းဖြစ်နေတယ်ပြီးရင်ဒါထူးထူးခြားခြားပေါ့နော်အာဒီမော်မော်မျိုးအထွတ်ဘက်မှာရှိရယ်မဆာစစ်တက်စစ်တက်ပေါ့နော်မဆာဒီစစ်တက်ကနေပြီးတော့သူကမေးစေးအထုကုဆရာဝင်ဘွေးမျိုးဆက်နိုင်ဘွေးမျိုးဆက်နိုင်သူကအဲတကယ်ပြောဒီကျွန်တော်တို့အပြင်စေကန်းနေမှာလဲသူကမေးစေးလိုက်ပေးတဲ့ပါရဂူပုံစံမျိုးပေါ့နော်ပါရဂူပေါ့သူကအဲတင်းတုခါတို့ဒါဆွမ်းမြတာတို့ပြင်စိန်သစ္စာအဲ့လိုစီကန်းနေမှာဟိုမေးစေးနဲ့ပတ်သက်ပြီးတော့လိုက်ပြီးတော့ကုတာတင်ရဆရာဝင်ပေါ့နော်မဆာစတိကဆရာဝင်အဲ့ဆရာဝင်အပါဝင်17ယောက်17ယောက်ထွက်ပြေးသွားဟုတ်တယ်ထွက်ပြေးသွားတဲ့အချိန်မှာသူကအဲအိုက်တက်မှာရှိရဲ့ဟိုပေါ့နော်ဒီတက်ရဲ့ဒါတန်တီလို့ပြောလို့ရတဲ့အဖွဲ့တွေလည်းပါတယ်ပြီးရင်အိုက်ကိုလာပြီးတင်နန်းတက်နေတဲ့တင်နန်းသား9ယောက်ပါဟောခုနှစ်ယောက်ပါတယ်အကုန်လုံးကဘာမှစာမလာတဲ့မကြဟုတ်လစ်သွားတာအတူပါဝင်1ပေါင်30ပေါ့နော်1ပေါင်30တက်ချက်ကြီးရယ်လည်းပါတယ်အဲ့လိုမျိုးပုံစံမျိုးနဲ့လစ်သွား brother ရယ်လည်းပါတော့နော်အဲ့တော့အိုက်တက်တွေကလည်းတိတ်တော့မထူးဆန်းဘူးဆရာကြီးတိတ်တော့မထူးဆန်းဘူးဆိုတော့အိုက်တက်ကတိုင်းမူးတော်လာပြီးတော့သူကမင်းတို့တက်ကပြေးတာလွန်းလွန်းလာပြီလားဆိုပြီးတော့လာပြီးတော့ဩပါပေးရတယ်တက်အိုက်တက်ကဟုတ်ကဲ့အရန်ပြေးဖို့ပဲချောင်းနေတက်ပေါ့နော်အဲ့လိုဖြစ်အောင်လည်းသူကဖိနှိပ်တာဟုတ်ဖိနှိပ်တယ်အဲပြီးတော့အခုလိုမျိုးတိုက်ပွဲတွေအရင်ပြစ်ထလာတဲ့ခါမှာအဲ့ဆရာဝင်နေတော့ကောင်းကောင်းမနေရဘူး။ဟုတ်မနေရဘူးဆိုတော့ဆရာကြီးကတော့လူလာတဲ့အရင်များလာတဲ့ခါကျတော့သူတို့မှရှိတဲ့ဒီဆရာဝင်နေတဲ့မလောက်ကားတော့မလောက်ကားတော့တဲ့ခါ तू ကဟောမိုးလင်းပေါက်တွေကုသခွဲစိတ်တန်းဝင်ရနေရောညဟောပေါ့သူတို့မှနေရောညဟောကျွန်တော်နဲ့တိတဲ့ဒီ brother ကြီးဆိုရင်တနာဖို့ကောင်းတယ်ဆရာဟိုအဲ့လိုမျိုးပေါ့ဟိုမြက်တွေးဟောက်ပတ်နဲ့ဆရာဝင်ဖြစ်ပြောမြက်တွေးဟောက်ပတ်နဲ့အာမနေ့ဗနာရီမှပြီးတာတော့မနေ့ဘယ်ချိန်မှပြီးတာတော့ဟာနေ့လည်းဘယ်ချိန်မှပြီးတာအတနေကုန်ချတာနေကုန်ချအဲ့လိုပုံစံမျိုးတွေခံစားလာရတာရှိတယ်ပြီးတော့ကျတော့သူတို့ကဖိနှိပ်တာလည်းရှိတယ်ပေါ့နော်ဟုတ်ကဲ့အဲဆိုတော့သူကဒီဆရာဝင်တွေကနောက်ထပ်သူကပါရဂူဖြစ်ဖို့ပဲဖြစ်ဖြစ်ပေါ့နော်နောက်ထပ်တနေရာသူကယာလူတုခံဖို့ပဲဖြစ်သူဆောက်ဆောင်ဝဲဖြည်ရအဲ့လိုဆောင်ဝဲဖြည်ရတဲ့ခါတိုင်းမှာသူကဆောင်ဝဲနီးတဲ့ခါမှာသူကကျူရှင်သွားတက်ဘယ်လိုဖြစ်ဖြစ်ပေါ့နော်အဲ့လိုသွားတက်အဲ့ဟာတော့ခွင့်မပြုဟုတ်ခွင့်မပြုသူကဖြည့်ချင်းဖြည့်ဒါပေမဲ့ဖြည့်ကန်နေကြမှာလွတ်အဲ့လိုမျိုးကြီးအဲ့ကြဟိုရောက်တဲ့ဆောင်ဝဲကြတာပေါ့ဟုတ်တယ်ဟုတ်တယ်နော်ဘယ်တော့မှစားချက်ချင်းလေးပေါ့ကြီးရှိမှာမဟုတ်လေခုနကပေါ့ပြောပုံစံရမ်းပင်ပန်းပြီးတော့နော်အဲ့လိုမျိုးလေစားချက်ချင်းလည်းမရဘူးအခုနလို့ယာရုတိုးဖို့အတွက်လည်းမသေးချာဘူးပေါ့နော်အဲ့ကြတော့သူကဆောင်ဝဲဖြည့်ဖို့ဆိုပြီးလွတ်လိုက်ရင်သူကလမ်းနေပျောက်သွားတယ်ဖြည့်တဲ့စီလည်းမရောက်သွားဘူးတက်တက်လည်းမရောက်သွားဘူးလမ်းနေပျောက်သွားအဲ့လိုဖွဲ့တွေကအများကြီးအဓိကတော့သူတို့ဘဝရှေ့ရေးအတွက်လည်းဘာမှဟိုမှာဖြစ်ဘူးအဲပြီးတော့ကျတော့သူတို့အခုလက်ရှိနေနေရတဲ့ပုံစံကလည်းအရင်ဖိနှိပ်ခံရတဲ့အတန်းစားတွေမှာပါတယ်ပေါ့နော်လက်နဲ့သာပြီးမခံရအောင်အဲ့လိုမျိုးဆိုတော့ဒီမှာနေပြော်တော့ဟုတ်ကဲ့အားကြောင့်မလို့ခုလုံးပြေးတာကျွန်တော်တို့ကတော့ကြိုးစိုးဟုတ်တယ်ကြိုးစိုးတယ်ဝမ်းသာပါရဲ့ဝမ်းသာဝမ်းသာဒီလည်းပြေးသင့်ပါလေဒီလည်းပြေးသင့်ပါလေဟိုတကယ်ပြောရင်ဒါသူတို့ဆိုရင်ပညာတဲ့တွေပဲနော်ပြင်မှာသူကလည်းသူအဲဒီပညာနဲ့ဒါဒေါ်လိုင်းအဖွဲတွေကိုကူရင်မဲ့ဖြစ်ဖြစ်ပေါ့နော်ဟုတ်ကဲ့အဲသူတို့အများကြီးဒါအသက်တွေကယ်ပေးရရောက်တယ်ပေါ့နော်ဟုတ်တယ်ဟိုဆိုတော့လူတက်တဲ့သူတွေကိုကယ်ပေးနိုင်မဲ့အစားမှန်တယ်မှန်တယ်လူကယ်မဲ့သူတွေရဲ့အသက်ကိုကယ်တာပဲမွန်မြတ်တယ်ပေါ့နော်ဟုတ်တယ်ဟုတ်အဲကြောင့်ကျွန်တော်ကတော့အားပေးတယ်ပေါ့နော်အဲနောက်တစ်ခုကဒါဒီဒီလိုမျိုးဖြစ်စဉ်တွေဖြစ်တဲ့အခါပေါ့နော်အဲဒီလိုမျိုးဒီထူးခြားဖြစ်စဉ်တွေတက်တွင်းရဖြစ်စဉ်တွေအများကြီးဖြစ်တဲ့အခါလူကြီးတွေဆိုတာတုံတန်ယုံသူကအဲပြဿနာတက်ပြီဆိုတာ ਨੇ သူကဒီအရေးယူခံရတာများဟုတ်ကဲ့အရေးယူခံရတာများတော့ကြတော့ခုနလိုသူကဒီဖြစ်စဉ်တွေကိုဖုံးကွယ်ကြတာများတယ်အခုဆိုရင်ဒါတင်မင်းလက်လက်ထက်မှာအဲ့လိုဖြစ်စဉ်တွေကအများကြီးဖြစ်လာတက်တယ်လဲကတောင်းကင်းနေအများကြီးဖြစ်လာအဲ့ကြ तू ကဓာတ်တွေကိုအပေါ်ကိုလုံးဝဖုံးဖိထားဖုံးဖိတာဒီလိုမျိုးကျွန်တော်တို့ပြောပြတဲ့ခါမှာပေါ့နော်ကျွန်တော်နားထောင်နေသူတွေကလည်းပြန်ပြီးတော့ပြန့်နှံ့အောင်လှုပ်စေပြန်ဖွားပြန်လှုပ်စေခြင်းတယ်ပေါ့နော်အဲ့လူကအဲဒီတက်ဆက်တက်သွားရဆိုရင်အဲ့လူကနည်းနည်းအန်ရရှိတယ်အဲသူကတော်တဲ့ထင်မှာပါဟုတ်ပါတယ်အဲအဲ့လိုဟိုတချို့လုတ်တဲ့လုတ်ရက်တွေဆိုရင်သူကတော်တော်လေးသူကသူ့အိတ်ထဲမှာစိုက်ပြီးတော့လုတ်ပြီးတော့သူကလုတ်တဲ့လူစားမျိုးပေါ့နော်အဲဒါကသူကဆေးရတက်ကြွတဲ့လူမျိုးအဲအဲ့လိုမျိုးဆိုတာအဲ့လိုလူတယောက်ဒီတက်ကြီးတဲ့နေရာတစ်ခုကိုရောက်သွားရင်ကျွန်တော်တော်လိုင်းအတွက်အနေများတယ်ပေါ့နော်အဲကြောင့်အဲ့လိုမျိုးកောင်မျိုးကိုအဲခုနလိုဒီဖြစ်စဉ်တွေဖုံးကွယ်ထားတဲ့ဟာကိုတို့ရဲ့အထက်ကလူတွေသိအောင်ပြဿနာရှာအောင်ပြဿနာကြအောင်ကျွန်တော်များများလုပ်သေးတယ်ဟုတ်တယ်အဲနောက်တစ်ခုကဒါ
ကောင်းလဲကောင်းတယ်မကောင်းလဲမကောင်းလို့ပြောမှာသူရာထူးတက်သွားရင်တော့မကောင်းဘူးရာထူးကြိုက်ပြုတ်သွားရင်ကောင်းတယ်အဲ့ပြီးရင်နောက်ထပ်ကောင်းတာသူဒီနေရာမှာဆက်ရှိနေရင်တိတ်မကောင်းဘူးဟုတ်တယ်အဲ့လိုဆိုသူကနည်းနည်းထက်တဲ့ထဲမှာပါတယ်အဲ့ကျသူ့နောက်ကအစ်စ်ရောက်လာမယ်ဆိုရင်ကျွန်တော်ကသဘောကျဟုတ်သူကတော့စက်သွေးကြပေါ့နော်ဝင်နော်အဲ့ကျတော့နောက်ရောက်လာမဲ့လူဘယ်လိုအခြေအနေရှိလဲအဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ online အဖွဲ့တွေကဘယ်လောက်ထိလုံးပြနိုင်မလဲဆိုတော့ဟာပုံမှာမူတည်တယ်ပေါ့နော်အဲ့တော့ရောက်လာပြီဆိုတာနဲ့အခုဆိုရင်ဒါသူတို့စီမှာ viewer မှုပေါ့နော်အဲ့ viewer မှုဆိုရင်ကြောက်ွားတဲ့ viewer မှုပေါ့နော်တုံးရင်တို့ viewer ကြောက်ွားတဲ့ viewer မှုဆိုရင် तू ကရောက်တာမှာ3-4ရက်ပဲရှိသေးတယ်ဟုတ်ကဲ့ तू က3ရက်4ရက်ပြောင်းမှာ तू ကဘတ်တော့ဟုတ်ကဲ့ तू ကဘယ်လောက်တောင်ဆိုလဲဆိုတော့ तू တူတက်မှာရှိတဲ့ရဲပေါ့အဆုံးစီတော့တော့မမြင်ဘူးလိုက်ဘူးအဲ့တက်ကအဖွဲတွေကလည်းသူတို့ဖြွာမှုဆိုတာမှန်တော့မသိလိုက်ဘူးမသိလိုက်ဘူးအဆုံးလူဆုံးမမြင်လိုက်ရအောင်ပြောင်းပြောင်းလားရောက်ရောက်ချင်းတက်သေးွားလို့ပြောင်းတယ်အဲ့တော့အဲ့လိုဖြစ်စဉ်မျိုးတွေကပို့ပို့ပြီးတော့များလာဖို့ပဲရှိတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်ပြောချင်တာအဲ့လိုပေါ့ဒီဘက်တော်လိုင်းတက်ဖွဲတွေကသူတို့ကိုသွားမလုပ်ဘူးဆိုရင်တော့မှသူတို့ဟာနဲ့သူတို့ပွဲပြက်နေတဲ့ကိစ္စတွေကအများကြီးရှိတယ်ပေါ့နော်လက်နဲ့နဲ့ယူပြီးထွက်ပြေးတာတို့လက်နဲ့နဲ့ယူပြီးထွက်ပြေးလို့နောက်ကနေလိုက်ပြေးရတာတို့ပြီးရင်လုံးဝစာမလန်တရင်မကြအကုန်လုံးလစ်သွားတာတို့အဲ့လိုမျိုးပုံစံမျိုးတွေကအများကြီးဖြစ်ရပါတော့เนาะအဲကြောင့်ဇိုင်းကုနာပြောတဲ့ဖြစ်စဉ်နဲ့ပြန်တွက်ကြည့်မယ်ဆိုရင်လေချုပ်ဖွဲ့တွေပြေးဖို့ပြင်နေရဆိုပြီးသိရသာသနာအဖွဲ့တွေပေါ့เนาะပြေးဖို့ပြင်နေရအဲ့တက်တွေကဒါကြီးလွတ်မြေတွေเนาะဟုတ်တယ်ဟုတ်တယ်ကြီးလွတ်မြေကြီးလွတ်မြေဆိုတာအဲ့လိုနေရာမျိုးကအဖွဲ့တွေတော့မှအခုဆိုရင်စနိုက်ပါမိသားတိုက်ပွဲကြတာဖြစ်လာတယ်ဖြစ်လာဆိုတော့သူရဲ့မိသားစုတွေအနေနဲ့ဟိုပါပေါ့เนาะရင်နာဆရာကြီးပေါ့เนาะရင်နာဆရာကြီးခုနလိုဒါအတုပဟိုတော့မှဒါပေါ်ပေါ်တင်တင်လှုပ်ရဲတဲ့ပုံစံမျိုးနာဗုံမူးဒုတိယဗုံမူးအဆင့်ဆိုနဲတဲ့အဆင့်မှာဟုတ်တာဟုတ်တယ်အဲ့လိုအဆင့်မျိုးကလူမသိသူမသိနာကားသွားရမယ်ဆိုတဲ့အဖြစ်မျိုးကသူတို့မိသားစုတွေကျန်ရေးသူတွေအတွက်လည်းရင်နာကြကောင်းတယ်ဟုတ်တယ်အဲ့တော့ကိုလင်ယောက်ျားကိုဒါပြည်သူ့ဘက်ရက်တီဖို့တော်လိုင်းအတွက်တော်လိုင်းအဖွဲ့နဲ့ပူးပေါင်းဖို့အလင်းဝင်ဖို့ဆိုတဲ့ဟာမျိုးတွေကိုတိုက်တွန်းတင်တယ်ပြောကြတော့ပြေးဖို့ပြင်ဆင်နေတဲ့အဖွဲ့တွေတကယ်အောင်မြင်အောင်အကောင့်ထဲဖော်စီခြင်းတယ်ဟုတ်တယ်အဲကျွန်တော်ဒီဘက်ကကုညီနေတဲ့အဖွဲ့တွေပို့ပို့ပြီးတော့များလာပါပြီဟုတ်အဲ့ကြတော့အဲ့လိုမျိုးအထဲထဲမှာနင်မွန်းနေမဲ့ဘွားမျိုးကိုပေါ့နော်ကျော်လွားနေအောင်ကြိုးစားပြီးရင်ဒီဘက်ကိုရောက်လာနေအောင်ကြိုးစားပေါ့နော်ဒါမျိုးတော့ကျွန်တော်ကပြောချင်တယ်ပြီးတော့ကျွန်တော်ဒီခုန21ကိစ္စပေါ့နော်21ကိစ္စဆိုလဲအဲ့လိုပဲအဲ့ကြောင့်ပြီးနိုင်တဲ့အဖွဲ့တွေကတော့ကျွန်တော်ကလေးစားချင်းချင်းတယ်ပေါ့နော်မြန်မြန်ပြေးကြပါပေါ့နော်အဲ့ပြီးတော့ဒီလိုမျိုးဖြစ်စဉ်မျိုးတွေကတောက်လျှောက်တောက်လျှောက်ဖြစ်လာတော့ဖြစ်လာတော့တောက်လျှောက်ရှိလာတော့မှာအခုနည်းနည်းအေးသွားတယ်ဆိုတာဒါတဘောကပြန်နေအကြောင်းလို့ပေါ့နော်အဲ့ဒီဟာကိုလည်းပြောချင်တာရှိတယ်တကယ်တမ်းပြောရင်ဒီရေကြီးတယ်ပေါ့နော်ရေကြီးတယ်အာဒါကပ်ပြီးသဘောကပ်ပြီးဘာညာလျှောက်ပြောမနေနဲ့ဟဲ့လားဒါအာနာရှင်လုပ်ခဲ့တဲ့ဟာဟုတ်တယ်ဘာဖြစ်လို့တစ်ပင်နေခုတ်ပြီးရောင်းစားတယ်ဟုတ်တယ်ဟုတ်တော့မလားသူများနိုင်ငံကမခုတ်ဘူးကိုယ်နိုင်ငံကဂရုံးပြအောင်လုပ်တာတောင်ဂရုံးနေအဲ့လိုမျိုးချိုးရည်ဆိုအမြင့်တွေပါလှန်ပြီးတော့ရောင်းစားရခဲ့တဲ့အကျိုးဆက်တွေကိုခုခံစားနေရတာဟုတ်တယ်ဟုတ်တယ်အဲ့ကျတော့ဒါတွေအကုန်လုံးကဒါအာနာရှင်လုပ်ခဲ့တဲ့ဟာတွေပဲအဲ့တော့ဘာမှဟိုလျှောက်ပြီးတော့ပြောဒီလျှောက်ပြီးတော့ပြောမနေနဲ့ပေါ့နော်အဲ့တော့ဒီအာနာရှင်ရှိနေသေးသေးဒီလိုမျိုးဒါဆိုးရွားတဲ့အဖြစ်တွေကြုံနေရအောင်ပါပြည်သူတွေကပို့ပြီးတော့ဒုက္ခရောက်နေကြအောင်ပါအဲ့တော့ကျတော့ကျွန်တော်ဒီတော်လိုင်းအမြင်အောင်မြင်ဖို့အတွက်ဆိုရင်ခုနလိုစီစီလုံးလုံးနဲ့လုံးတင်လုံးထက်တာတွေလုံးကြမယ်အခြေထဲမှာရှိနေသေးတဲ့အမြင်မှန်ရတဲ့စစ်သားတွေအနေနဲ့လည်းအမြန်ဆုံးရုံးထွက်နိုင်အောင်ကြိုးစားစီစဉ်နေပါတော့ဒရင်းကောင်းတွေကတော့အများကြီးရှိတယ်ဆရာခါအခွင့်တင့်တယ်လို့ပေါ့နော်ဆက်ပြီးတော့တင်ပြပေးဦးမယ်ဟုတ်လား